ချက်စီကိုအပင်းနေကြတဲ့ချက်စီချစ်ပရိသတ်တွေချက်စီချစ်ညီကိုတွေအားလုံးပဲမင်္ဂလာပါလို့ပြန်လည်ပြီးတော့နှုတ်ခွန်းဆက်တာလိုက်ပါရစေ။ဆိုတော့ကျွန်တော်တို့ဒီကနေ့ညပေါ့နော်တနင်္ဂနွေနေ့ရဲ့မြန်မာစံတော်ချိန်9:00ဝဲမှာဆိုလို့ရှိရင်တော့ဒါ အတင်းနဲ့အတင်းဖြစ်တယ်လို့ပြောလို့ရတယ်။ဒီရာဒီမှာဆိုလို့ရှိရင်လည်းကျွန်တော်ချယ်လ်စီအတင်းနဲ့အေဗာတန်အတင်းကိုပထမအကြော့မှာတော့ကတော့ချယ်လ်စီအတင်းနဲ့အေဗာတန်အတင်းကိုကစားဖို့တော်တော်လေးကောင်းတဲ့အတင်းတစ်သင်းဖြစ်တယ်ပေါ့လေ။ဒါပေမဲ့လက်ရှိချိန်မှာတော့အေဗာတန်အတင်းရဲ့ ပရီးမီယာလိဂတဖြည်းဖြည်းနဲ့ဒါကျွန်တော်တို့ရာသီကုန်တော့မဲ့ပွဲစဉ်တွေလည်းပြီးဖို့အတွက်တော်တော်လေးနီးစပ်နေပြီပေါ့နော်နီးကပ်နေတဲ့အချိန်မျိုးတွေမှာကျွန်တော်တို့အသင်းတွေအနေနဲ့ဒီကျွန်တော်တို့ထိပ်ပိုင်းမှာဆိုလို့ရှိရင်လည်းချန်ပီယံလိဂဝင်ဖို့တော်သူရီဝင်ဖို့တော်ဖိုးဝင်ဖို့စသဖြင့ကြိုးစားနေတဲ့ပြိုင်ဆိုင်မှုတွေကိုကျွန်တော်တို့အနေနဲ့တွေးရလို့ဒါတစ်ဖက်မှာလည်းကျွန်တော်အ
ตัวนี้เนี่ยปี้ပြီးတော့အနိုင်ရမယ်ဆိုလို့ရှိရင်သူဒီတန်းစင်းစုံကလုံနိုင်တယ်ဆိုတော့ကျွန်တော်Everton League United เนี่ยကျွန်တော်ဘန်လီတို့ဟာဆိုလို့ရှိရင်ဒါမျိုးပေါ့เนาะတန်းစင်းစုံ PR အေးကြီးတဲ့ပွဲစဉ်ဖြစ်တယ်ဗောလေပြီးတော့ဒါချက်စီကိုသူတို့အနေနဲ့အိမ်ခွင်းမှာလက်ခံရှင်ပြိုင်ကစားမယ်အချိန်မှာသူတို့အနေနဲ့အကောင်းဆုံးအသုံးချဖို့အတွက်လိုအပ်တယ်ဘာလို့ရှေ့ကသူတို့ဒါလက်စတာကိုသူတို့တည်ကြတယ်အဲနောက်မှာလီဗာပူးကိုသူတို့တွေရှုံးထားတယ်ဗောနောလီဗာပူးကိုရှုံးတော့ဆိုလို့ရှင်တော်တော်ကြီးကိုသူတို့မရှုမလာပဲဆိုတော့အဗာတန်အသင်းဟာဆိုလို့ရှင်ရင်ပြီးခဲ့တဲ့ရာသီမှာ
ကျွန်တော်တို့အနေနဲ့ဟိုအဘာတန်အသင်းကိုပုံစံတစ်မျိုးပြောင်းလဲသွားအောင်လို့ဟိုလှုပ်ဆောင်တဲ့အပိုင်းဒီမှာတော့အားနေတဲ့နေရာလေးတွေကျွန်တော်တို့တွေ့ရတယ်ရှုံးမွက်တွေတော်တော်လေးဆက်နေတော့မှဖြစ်တယ်ဗောလေဒါလမ်းဘက်ရောက်လာတဲ့အချိန်စားသမားအသစ်တွေ ချို့ပေါ်တော့ကျွန်တော်တို့ခေါ်ယူပြီးတော့ဖြစ်တင်းသည့်တိုင်အောင်အေဗာတန်သင်းသည့်ထင်းသလောက်ကြီးကျွန်တော်တို့ဒီချန်ပိုင့်မရောက်ခဲ့တာကိုကျွန်တော်အနေနဲ့တွေးရတယ်ဗောလေဆိုတော့ချယ်ဆီသင်းရဲ့ပွဲစဉ်မှာဘလို့အနေထားမျိုးရှိနိုင်မလဲပြီးတော့ဒါသူတို့အနေနဲ့အဓိကကစားသမားတွေဒဏ်ရာရနေတာကလည်းဒီရာသီသူတို့အတွက်တော်တော်လေးထိုးနှက်ချက်ပြင်းထန်တဲ့အနေထားတရလို့ကျွန်တော်ပြောလို့ရတယ်အခုချယ်ဆ
ကျွန်တော်တို့ဒီစားသမားတွေပွန်ဒေးဗီဆိုတော့အဲ့လိုကစားသမားတွေဟာကျွန်တော်တို့ချက်စီးတင်းကိုဒီကြားခဲ့တုန်းကစတူရီရှင်းနဲ့အခုစတူရီရှင်းတွေကတော့ကွာနေတယ်သူရဲ့အဓိကကစားသမားတွေ တော်တော်များများတန်ရရနေတာပေါ့နော်ကွင်းလေရောနောက်တန်းမှာရောရှေ့တန်းမှာရောဒါပေမဲ့ကွင်းလေမှာတော့အလန်တို့ကျွန်တော်တို့ဒက်ကိုရီတို့ရှိနေသေးပါသေးတယ်ပေါ့နော်တိုက်စစ်မှာရီချာလစ်ဆန်တို့ပါတို့ရောရှိတယ်ဒါပေမဲ့ခုနပြောလို့ကာဗာလီဝန်တို့ပါတို့ပြန်လာနိုင်ရင်တော့ပို့ပြီးတော့သူတို့တိုက်စစ်ကပို့ပြီးမြိုင်မှုတော့ရှိတယ်ပေါ့လေဒါကအေဗာတန်ရဲ့လက်ရှိစတူရီရှင်းမှာချက်စီးသင်းမကိုကြည့်မယ်ဆိုရင
ုံးထားတယ်လို့ပြောလို့ရတယ်။လောလောဆယ်မှာကျွန်တော်တို့ဒီအဆင့်3နေရာမှာပေါ့နော်။ညမှာ66မှတ်နဲ့ယက်တီထားနိုင်ပေမဲ့နောက်မှာကျွန်တော်တို့အာဆင်နယ်နဲ့စပါတို့ကအာဆင်နယ်နဲ့ဆို6မှတ်ပဲကွာတယ်။စပါနဲ့ဆိုလို့ရှိရင်8မှတ်ပေါ့နော်။ဆိုတော့ပွဲကလည်းအတူတူလောက်ဖြစ်နေတဲ့အနေအထားမျိုးမှာချက်စီးသင်းတည်လေ
အဲတိန်းကြီးတလောက်ကျွန်တော်တို့အစင်သုံးရဖို့ကအရန်ကြီးမခက်ခဲဘူးဆိုပေမဲ့အရန်တော့ပေါ်စားလို့မရဘူးနောက်မှကျွန်တော်ပွဲလေးပွဲလောက်ကြံသေးတယ်ဆိုတော့အတွက်သင်္ချာနီးရဆိုလို့ရှိရင်ဘာမှမဆိုဖြစ်သွားနိုင်တဲ့အနေထားမျိုးလေးတွေရှိနေတယ်ပေါ့လေဒါကြောင့် ကျွန်တော်မန်ချက်စတာယူနိုက်တက်အသင်းကိုဒီလိုမျိုးကစားပုံနဲ့တည်ကြခဲ့တာတွေပေါ့တကယ်တော့အာဆင်နယ်ကိုတည်ကြပြီးလို့ယူနိုက်တက်ကိုနိုင်ရအလိုပုံစံမျိုးပေါ့နော်ဆိုထားပါအဲ့ဒီအနေထားလေးတော့ချက်စီးသင်းကလည်းရှိတယ်ပြီးချက်စီးသင်းမှာလည်းလောလောဆယ်ဒါကျွန်တော်တို့ဟိအင်ဂျူရီဆီချူရေးရှင်းဆိုရင်တော့မက်ထရိုကိုဗာချစ်တို့ခလန်ဟာဆန်အွန်ဒရိုင်းတို့တစ်ချက်စောင့်ကြည့်ရမယ်ဂျန်နက်ပလီယာ
ဒီကိုတို့ကိုကျွန်တော်အနေနဲ့ထွေထူးတော့မှပြောစရာတော့မလိုဘူးเนาะချက်စီးမှလည်းသူ့ရဲ့ပရက်ရှာတွေကတော့အများကြီးရှိတယ်ပေါ့เนาะအဲသူလည်းသူ့ရဲ့ပရက်ရှာနဲ့သူရှိတယ်ဒါပေမဲ့လောဆယ်အသင်းမှာရှင်ကိစ္စတော့ပြေလေတော့မယ်အနေထားမျိုးကိုကျွန်တော်အနေနဲ့တွေးမြင်နေရတယ်သို့တော်လည်းပဲအားလုံးသိရတဲ့အတိုင်းလက်ရှိချိန်မှာဆိုလို့ရှင်ဒါအသင်းရဲ့ဒီကစားသမားစကြူတွေရှင်းနေပေါ့เนาะခုဆိုလို့
ော့စတင်ပြီးတော့သူတို့တွေလုံးဆောင်နေပြီဆိုတဲ့တရင်နေကြားရတယ်။နောက်ပြီး Real Madrid အသင်းဆိုလို့ရှိရင်လည်းဒါ Rejain ကိုမျက်စောင်းထိုးနေတာပေါ့လေ။ဒါ90 minutes တို့ဘာလို့မှဖော်ပြထားတာဆိုလို့ရှိရင် Real Madrid အသင်းဘက်ကလည်းဒါကျွန်တော်တို့ Rejain ကိုစူးစမ်းဖို့အတွက်ပြင်ဆင်နေတယ်ပေါ့။ဒါပေမဲ့ကျွန်တော်တို့ဒီ Chelsea အသင်းဘက်ကတော့ရှင်းပါတယ် Rejain ကလုံးဝရောင်းရမဟုတ်ဘူး။တရားရခိုင်တော့ Chelsea အသင်းမှာပဲထိမ့်သိမ်းသွားဖို့ရှိသလို Rejain ကိုယ်တိုင်လည်းလက်ရှိချိန်မှာအသင်းပြောင်းဖို့အတွက်ဆန္ဒမရှိသေးဘူးပေါ့။ဆိုတော့ Chelsea အသင်းရဲ့အစားသမားတွေကိုတော်တော်များများစိတ်ဝင်စားနေကြတယ်။အဲ့ဒါအပြင်ဒါကျွန်တော်တို့ Johnson Sport တို့ဘာလို့မှဖော်ပြထားတာဆိုလို့ရှိရင်ဒီ Marco sorry ကျွန်တော်မေဆွန်မောင့်ကိုဆိုလို့ရှိရင်လည်းဒီအတိုင်းပဲဗျကျွန်တော်စကားနည်းနည်းလုံးနေရတော့ခွင့်လို့ပေးပါကျွန်တော်သွားစရာလေးရှိလို့ပါဆိုတော့မေဆွန်မောင့်ကိုလည်းဒီပြည်တွင်းကထိပ်သီးကလပ်အသင်း3သင်းလောက်ကစိတ်ဝင်စားနေလို့ပြည်ပကကလပ်အသင်း1သင်းကလည်းစိတ်ဝင်စားနေတယ်ပေါ့နော်နာမည်တွေတော့ဖော်ပြထားခြင်းမရှိဘူးဒါပေမဲ့မေဆွန်မောင့်ကိုလည်းစိတ်ဝင်စားနေတဲ့အသင်းတွေရှိတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်ဆိုချက်စီးကလည်းအဲ့လိုမျိုးပေါ့နော်ပြဿနာတွေကရှိတယ်အဲ့ဒါတွေကလည်းဒီကွင်းတွင်းအပေါ်မှာအနည်းငယ်များဆိုလို့တော့ inbox ဖြစ်တယ်ပေါ့နော်ဒါပေမဲ့ခုနပြောသလိုပဲနောက်မှာအာဆင်နယ်ရောစပါရောကအရန်ကြီးအမှတ်ကပြတ်တရောင်ရောင်တော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ဟိုပေါ့စားရတယ်ဆိုလို့ရှိရင်ခန်းစားသွားနိုင်တဲ့အနေအထားမျိုးတွေရှိတဲ့အတွက်အဲ့ဒီအချက်တွေကိုချက်စည်းတင်နေတယ်ကောင်းကောင်းသတိပြုတင်တယ်လို့ထင်တယ်ရှေ့ကသင်ကန်းစာယူတင်တဲ့ပွဲစဉ်တွေကိုသင်ကန်းစာယူတင်တယ်အထူးသဖြင့်ဒါမန်ချက်စတာယူနိုက်တက်အသင်းရဲ့ပွဲစဉ်ကလိုမျိုးတိုက်စစ်မှာနည်းနည်းလေးနားလည်မှုမရှိတဲ့အပိုင်းလေးတွေကိုတော့ကျွန်တော်အနေနဲ့မမြင်တွေ့ချင်တာတော့အမှန်ပဲအဲဂိုင်းဟာဗတ်တို့ပါလဲပို့ပြီးတော့ဒါကျွန်တော်ဖိဖိစီစီလေးကစားမယ်ဆိုလို့ရှိရင်တော့ Everton အသင်းကိုအနိုင်ရနိုင်တဲ့အနေအထားမျိုးရှိတယ်လို့ကျွန်တော်ကတော့သုံးသပ်တယ်ဆိုတော့လက်ရှိ saturation ရတော့နှစ်သင်းလုံးမှာသူပြဿနာနဲ့သူရှိတယ်ဒါပေမဲ့ Chelsea သင်းကတော့လက်ရှိဒီကစားသမားအရာရော power အရာပါကျွန်တော်တို့ Everton သင်းကိုကောင်းကောင်းဖိအားပေးနိုင်တယ်ဒါပေမဲ့ကျွန်တော်တို့ချက်သတိထားမှာ Everton သင်းဒီကျွန်တော်တို့နောက်ဆုံးကစားထားတဲ့နှစ်တွေရဲ့သူတို့ရဲ့အိမ်ဝင်းမှာကစားထားတဲ့ပွဲစဉ်တွေမှာဆိုလို့ရှိရင် Chelsea သင်းကိုအသာရထားတာကိုကျွန်တော်တို့တွေ့ရတယ်နောက်ဆုံးနှစ်နှစ်သုံးနှစ်လောက်ကိုပြန်ကြည့်တဲ့အခါမှာသူတို့ဒီအဝေးကွင်းမှာကစားရင်တော့သူတို့ဒီရလက်ကတိတ်မမှန်ပေမဲ့အိမ်ဝင်းမှာကစားတဲ့ပွဲစဉ်တွေမှာတော့ဒါ Chelsea သင်းကိုသူတို့အနေနဲ့အသာရယူထားနိုင်တာကိုတော့ကျောင်းနေနဲ့တွေ့ရတာပဲဖြစ်ပါတယ်ဆိုတော့အဲ့ချက်ကိုတော့ချက်စင်းသိနေနဲ့ကောင်းကောင်းသတိထားရမယ်အေဗာတန်အသင်းရဲ့အိမ်ဝင်းဖြစ်နေတယ်ဗောနော်နောက်ပြီးတော့လမ်ဘတ်အနေနဲ့ဒါသူရဲ့အသင်းဟောင်းနဲ့ပြန်လဲရင်ဆိုင်ရတဲ့အခါမှာဘယ်လိုမျိုးဆွဆောင်နိုင်မလဲဒါမှမဟုတ်သောမတ်တူခေကပဲလိုအပ်နေတဲ့အနိုင်သောမတ်ကိုရယူသွားနိုင်မလားဆိုတော့ကိုကျွန်တော်ရေဒီည9နာရီခွဲမှာဒူဒူဆောင်မျိုးကြည့်ရှုအားပေးကြမှာဖြစ်ပါတယ်ဆိုတော့ဒါကျွန်တော်တို့အေဗာတန်အသင်းနဲ့ချက်စင်းသိတို့ရဲ့ပွဲစဉ်အတွက်ကျွန်တော်ရဲ့ပွဲကြိုးအချက်လက်30ချက်အမြင်လေးတွေကိုဒီဗီဒီယိုမှာမျှဝေတင်ဆက်ပေးတာပဲဖြစ်ပါတယ်ကျွန်တော်တို့ CBDB YouTube Channel ကတော့ဒါမျိုးချက်စင်းသတင်းတွေချက်စင်းကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေတဲ့ YouTube Channel လေးဖြစ်တာကြောင့် Like and Subscribe လုပ်ရသေးလို့ရှိရင်ညီကိုရီနေနဲ့ Like and Subscribe ပြုလုပ်ထားကြဖို့တော့တောင်းဆိုချင်ပါတယ်အဲဆိုတော့ကြည့်ရှုအားပေးကြတဲ့ညီကိုရီအားလုံးကိုကျေးဇူးများတင်ပါတယ်အားလုံးပဲကျေးနပ်အားရလေးမလို့မျှော်လင့်ပါတယ်ဗျနောက်ထပ်ချက်စင်းသတင်းတွေချက်စင်းကြောင်းအရာတွေနဲ့ပြန်တွေ့ကြပါတယ် See you next video ပါခင်ဗျာ